Garu Messi Betalo Yaji Yami Garu Tandri Mitali Oma Be Garu Yeta Chonelo Toye Tome Garu Twim Yaga Yetrili Oma Be Gido Tala Oshi Mamatia Yatibo Gido Tala Tama Tamu Lunda Sevo Sino Tere Shaye Tame Gido Yeta Tapido Yeta Gido Tala Tama Kida Mutata Sevo Gido Tala Ana Shere Kumyaka Sevo Sino Tere Shaye Tame Gido Yeta Tapido Yeta မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးရန်တရဲ့အသွေးတွေကကင်းဝေးပြီးကိုယ်စိတ်နှပါလုံးချုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မရိန်းပါ။ဒီနေ့ဧပြီ9ရက်တောက်ကြနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့ပြည်အောင်စုလွှတ်တော်ကိုစားပြုကော်မတီနဲ့လူအခွင့်အရေးဆိုင်ရာဝန်ကြီးဌာနတို့တွေ့ဆုံဆွေးနွေးတဲ့သတင်းဂျာကလာတည်ထောင်တာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဘဟုကော်မတီအစည်းအဝေးပြုလုပ်တဲ့သတင်း One Day Challenge လှုပ်ရှားမှုကအမျိုးသားညွရေးအစိုးရကိုလှစဉ်လှူဒန်းငွေအမေရိကန်ဒေါ်လာ3,000,000ပေးဖို့လှူဒန်းတဲ့သတင်းမြဝတီကော့ဂရိတ်အာရှလက်မကြီးကိုနှစ်ပတ်ကြာဖြတ်သန်းသွားလာခြင်းလုံးဝမပြုတ်လို့ဖို့မြေပြင်ပူပေါင်းစစ်ကြောင်းတပ်ဖွဲ့ထုတ်ပြန်လိုက်တဲ့သတင်းအကြမ်းဖက်စစ်ကောင်စီရဲ့ကန်းကုံနဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုကြမ်းကြမ်းခံထားတဲ့မြန်မာပြည်သူတွေနဲ့အတူရပ်တည်မယ်လို့ပြည်ထောင်ပြောကြားလိုက်တဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့စစ်အာဏာရှင်တော်လှန်ရေးစနပြလူထုသပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမှာကပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီနဲ့လူအခွင့်အရေးဆိုင်ရာဝန်ကြီးဌာနတို့တွေ့ဆုံဆွေးနွေးတဲ့သတင်းပါ။ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ရဲ့လုံခြုံရေးနဲ့ကာကွယ်ရေးဆိုင်ရာကော်မတီနဲ့အမျိုးသားညွှန်ရေးအစိုးရရဲ့လူအခွင့်အရေးဆိုင်ရာဝန်ကြီးဌာနတို့အကြားတွေ့ဆုံဆွေးနွေးမှုကိုဧပြီ5ရက်မွန်းလွဲ3နာရီမှာပြုလုပ်ခဲ့ကြပါတယ်။တွေ့ဆုံပွဲမှာအကြံဖက်စစ်ကောင်စီကပြည်သူတွေအပေါ်ကျူးလွန်လှုံ့ဆော်နေတဲ့လူအခွင့်အရေးချိုးဖောက်မှုတွေအပါအဝင်ပြည်သူများအားအကာအကွယ်ပေးနိုင်ရေးအတွက်နှစ်ပတ်ပူပေါင်းဆောင်ရွက်နိုင်မဲ့ကဏ္ဍများအားအပြန့်အလှန်ဆွေးနွေးခဲ့ကြပါတယ်။အစီအဝေးကို CRPH ရဲ့လုံခြုံရေးနဲ့ကာကွယ်ရေးဆိုင်ရာကော်မတီဥက္ကဋ္ဌဦးစည်လက်ရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပြီးပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းကဝန်ကြီးဌာနရဲ့ဖွဲ့စည်းပုံဖွဲ့စည်းရခြင်းရည်ရွယ်ချက်ချမှတ်ထားတဲ့မဟာပြူဟာများနဲ့လုပ်ငန်းဆောင်ရွက်ချက်များကိုရှင်းလင်းဆွေးနွေးခဲ့ပါတယ်။အဲ့ဒီနောက်ဝန်ကြီးဌာနရဲ့ရှင်းလင်းဆွေးနွေးချက်များအပေါ်ကော်မတီဝင်များကမေးခွန်းမေးမြန်းခြင်းအကြံပြုဆွေးနွေးခြင်းများဆောင်ရွက်ခဲ့ပြီးကြားပြည်နယ်ဖရူဇိုမြို့နယ်ရှိပြည်သူများအားအစုလိုက်အပြုံလိုက်တက်ဖြတ်မှုရှမ်းပြည်နယ်တောင်ပိုင်းနမ်နိုင်ကျေးရွာအတွင်းရှိရဟန်းနယ်အယတားပြည်သူများအားအစုလိုက်အပြုံလိုက်တက်ဖြတ်မှုစကိုင်းတိုင်းတာတိုင်းကျေးရွာမှအမျိုးသမီး3ဦးအားမရင်းကျက်တက်ဖြတ်မှုအပါအဝင်ပြည်သူ18ဦးအားအစုလိုက်အပြုံလိုက်တက်ဖြတ်မှုစကိုင်းတိုင်းဒီဘဲရင်မြို့နယ်လက်ရကုံကျေးရွာရှိစာတင်ကျောင်းအားဘုံကျဲတိုက်ခိုက်မှုကချင်ပြည်နယ်အနောက်ပိုင်းမှာပြည်သူများအားဘုံကျဲတိုက်ခိုက်မှုအဆရှိတဲ့အကြမ်းဖက်လို့ရများအပြင်အခြားသောစစ်ကောင်စီကပြည်သူများအပေါ်ကျူးလွန်လှုံ့ဆော်တဲ့အကြမ်းဖက်လို့ရများလူအခွင့်အရေးချိုးဖောက်မှုများနဲ့ဆက်လင်းပြီးအပြစ်ကျူးလွန်သူအပါအဝင်ပါဝင်ပတ်သက်သူအလုံးကိုအပြစ်ပေးအရေးယူနိုင်ရင်းနဲ့ပြည်သူများအကာအကွယ်ပေးနိုင်ရေးအတွက်နှစ်ဖက်ပူးပေါင်းဆောင်ရွက်နိုင်မဲ့ကဏ္ဍများအပြန့်အလှန်ဆွေးနွေးခဲ့ကြပါတယ်အစီအဝေးကိုလုံခြုံရေးနဲ့ကာကွယ်ရေးဆိုင်ရာကော်မတီဥက္ကဋ္ဌနဲ့အဖွဲ့ဝင်များလူအခွင့်အရေးဆိုင်ရာဝန်ကြီးဌာနမှပြည်ထောင်စုဝန်ကြီးအမြဲတမ်းအတွင်းဝင်1အမြဲတမ်းအတွင်းဝင်2နဲ့ရုံးအဖွဲ့တို့တက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီကသတင်းထုတ်ပြန်ထားပါတယ်
ဆက်လက်တင်ဆက်မှာကဂျာကာလာတည်ထောင်ရာပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးပြုလုပ်တဲ့တရင်မှာအမျိုးသားညိုရေးအစိုးရဂျာကာလာတည်ထောင်ရာပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးအမှတ်စဉ်၁၄မြင်းဆောင်၂၀23ကိုဧပြီ6ရက်မနေ့ဆယ်နာရီမှာပြုလုပ်ခဲ့ကြပါတယ်အစီအဝေးမှာဂျာကာလာတည်ထောင်ရာပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီဥက္ကဋ္ဌပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တန်းကဂျာကာလာကော်မတီအနေနဲ့တော်လှန်ရေးကာလအတွင်းအုပ်ချုပ်ရေးလုပ်ငန်းများကိုအချင်းချင်းကြားမှာသင်ယူရင်းလေ့လာရင်းပြုပြင်သင့်တာပြုပြင်ရင်းလောက်ကင်ဆောင်ရွက်နေကြခြင်းဖြစ်ပါကြောင်းတော်လှန်ရေးကာလအတွင်းဆောင်ရွက်ရတဲ့ကိစ္စရအားလုံးမှာအစိုးရအဖွဲ့တာဝန်ရှိသူများအားလုံးအတွက်ပုံစံအသစ်တွေဖြစ်တာကြောင့်မိငန်းကိုကလှုပ်ဆောင်စရာတွေမရှိဘဲလုံရင်ကန်ရင်အမှားတွေစနစ်မကျမှုတွေတွေ့လာတဲ့အခါပြင်ဆင်တက်မှတ်ထိန်ချောင်းရင်ဆောင်ရွက်လာကြရတာပါအခုဆိုရင်ခရီးလဲအတော်အတန်ရောက်တဲ့သလောက်ရောက်နေပြီဖြစ်ပါကြောင့်အစိုးရအဖွဲ့တာဝန်ရှိသူများဦးဆောင်မှုကဏ္ဍမှာမူဝါဒလုပ်ငန်းစဉ်လမ်းညွှန်ချက်တွေချမှတ်ကပေါင်းစပ်ညှိနှိုင်းရေးနဲ့ထိန်းချုပ်ထက်မှတ်ရေးတာဝန်ကိုပြည့်ပြည့်ဝဝတာဝန်ယူဆောင်ရွက်ပေးစေလိုပါကြောင်းရုံပိုင်းဆိုင်ရာကိစ္စတွေမြေပြင်နဲ့ထိထိဆက်ဆက်လောက်ကန်ရမယ့်ကိစ္စများကိုဌာနလိုက်ညွှန်ကြားရေးမှူးညွှန်ချုပ်များနဲ့တွဲဖက်လှုပ်ဆောင်ပြီးအင်ပြည့်အပြည့်ဆောင်ရွက်သွားကြရန်တိုက်တွန်းလိုပါကြောင်းပြောကြားခဲ့ပါတယ်။အဲဒီနောက်တက်ရောက်လာကြတဲ့ဂျာကာလာတည်ထောင်ရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်များမှ73မြင်းဆောင်2023တွင်ချမှတ်ထားတဲ့ဆုံးဖြတ်ချက်ရှေ့လုပ်ငန်းစဉ်များနဲ့ပတ်သက်ပြီးပြည်စည်းမှုအခြေအနေများနဲ့ဆက်လက်ဆောင်ရွက်ရန်ကြံရှိနေတဲ့လုပ်ငန်းစဉ်များကိုချပြရှင်းလင်းပြီးတက်ရောက်လာကြတဲ့တာဝန်ရှိသူများကအကြေတဝင့်ဆွေးနွေးခဲ့ကြပါတယ်။အဆိုပါစည်းဝေးသို့ပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တန်းဦးဆောင်ကပြည်ထောင်စုဝန်ကြီးများဒုတိယပြည်ထောင်စုဝန်ကြီးများအမြဲတမ်းအတွင်ဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများတက်ရောက်ခဲ့ကြတယ်လို့ပြည်ထရေးနဲ့လူမှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ဆလတင်ဆက်မှာက one day challenge လှောက်ရှားမှုကအမျိုးသားညိုရေးအစိုးရကိုလာစဉ်လှူဒန်းငွေအမေရိကန်ဒေါ်လာ3,000ပေးဖို့လှူဒန်းတဲ့သတင်းမှာစစ်အာဏာသိမ်းမှုစန့်ကျင်ရေးကော်မတီကိုရီးယားက one day challenge လှောက်ရှားမှုကရရှိလာတဲ့ရန်ပုံငွေတွေကအမျိုးသားညိုရေးအစိုးရကိုလာစဉ်လှူဒန်းငွေအဖြစ်နဲ့အမေရိကန်ဒေါ်လာ3,000နဲ့ညီမျှတဲ့ဝန်ငွေကိုပေးဖို့လှူဒန်းခဲ့ပါတယ်အခုလိုလှူဒန်းမှုက16ချိန်မြောက်အထိရှိထားပြီးတော့စုစုပေါင်းလှူဒန်းငွေက 1.6 တန်းအထိရှိထားပါပြီ။အမျိုးသားညိုရေးအစိုးရက One Day Challenge ထောက်ပံ့ငွေကိုဒေသန္တရအုပ်ချုပ်ရေးအကောင့်ထဲပေါ်စောင့်ရွက်ရန်နဲ့နေပြည်တော်စိုးမိုးကိစ္စရပ်များအတွက်သုံးစွဲနေတယ်လို့လည်းအသိပေးထုတ်ပြန်ထားပါရယ်။အမျိုးသားညိုရေးအစိုးရယာယီသမ္မတဒူဝလရှိလာကလာစဉ် One Day Challenge ထောက်ပံ့ငွေဒေါ်လာ3,000ကိုကောင်းစွာလက်ခံရရှိကြောင်းမှတ်တမ်းတင်ဂုဏ်ပြုလှော်တွေကို April 3ရက်မှာပေးပို့ခဲ့တယ်လို့လဲစစ်အာဏာသိမ်းမှုစန့်ကျင်ကော်မတီကိုရီးယားကအသိပေးထုတ်ပြန်ခဲ့ပါတယ်ဆလတ်တင်ဆက်ပေးမှာကတော့မြောက်ရီကော့ဂရိတ်အာရှလမ်းမကြီးကိုနှစ်ပတ်ကြာဖြတ်တန်းသွားလာခြင်းလုံးဝမပြုလုပ်ဖို့မြေပြင်ပူပေါင်းစစ်ကြောင်းတပ်ဖွဲ့ထုတ်ပြန်လိုက်တဲ့သတင်းမှာကင်းပြည်နယ်မြောက်ဝတီကော့ဂရိတ်အာရှလမ်းမကြီးကိုဒီကနေ့ April 9ရက်ကနေ April 22ရက်နေ့အထိနှစ်ပတ်ကြာဖြတ်တန်းသွားလာခြင်းလုံးဝမပြုလုပ်ဖို့မြေပြင်ပူပေါင်းစစ်ကြောင်းတပ်ဖွဲ့ကာကွယ်ရေးပူပေါင်းတပ်ဖွဲ့ဆဲဖွဲ့ကပူးတွဲထုတ်ပြန်လိုက်ပါတယ်။မြေပြင်ပူပေါင်းစစ်ကြောင်းတွေရဲ့အစီအွေဆုံးဖြတ်ချက်နဲ့ Cobra စစ်ကြောင်း၊ Nag Phyu စစ်ကြောင်း၊ Lion Battalion စစ်ကြောင်း၊ KNU KNLA PC တိုက်ရင်မှုKNU KNLA PC ဘူဟာမူစစ်တပ်နဲ့စစ်ကြောင်းဒေါနာစစ်ကြောင်းဂလုံစစ်ကြောင်းဂျားဖြူစစ်ကြောင်းနဲ့တူးစစ်ဒေသမှုနှစ်စစ်ဒေသခွဲအမှတ်3တောင်ပိုင်းစစ်ဒေသတို့ကလက်မှတ်ထိုးပူးတွဲထုတ်ပြန်လိုက်တာပါမလ25ရက်နေ့ကစတင်ပြီးကော့ဂရိတ်မြို့နယ်နဲ့မြောက်ရီမြို့နယ်အာရှလမ်းမကြီးတစ်လျှောက်တိုက်ပွဲများဖြစ်ပွားနေတာပါအကြပ်စစ်တပ်ဟာအဲ့ဒီတိုက်ပွဲတွေမှာအထင်နာနေတဲ့အပြင်မြဝရီကော့ဂရိတ်အာရှလမ်းမကြီးကတဆင့်အယတားပြည်သူတွေရဲ့ဂါရီကိုအသုံးပြုပြီးလူအင်အားလက်နက်ခဲယမ်းနဲ့စားနပ်ရိက္ခာတွေပို့ဆောင်နေကြောင်းသိရပါဗျ
ဒါကြောင့်အယတားပြည်သူလူထုအနေနဲ့မြဝတီကောက်ဂရိတ်အာရှလမ်းမကြီးကို15ရက်တိတိဖြတ်သန်းသွားလာခြင်းတွေလုံးဝလုံးဝမပြုလုပ်ကြဘို့အမိန့်ကိုပူတွဲထုတ်ပြန်တာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဆလတင်ဆက်ပိမကအကျံဖတ်စစ်ကောင်စီရဲ့ကန်းကုံနဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုကြမ်းကြမ်းခံထားတဲ့မြန်မာပြည်သူတွေနဲ့အတူရပ်တည်မယ်လို့ပြည်ထောင်ပြောကြားလိုက်တဲ့သတင်းမှာအာဏာသိမ်းအကျံဖတ်စစ်ကောင်စီရဲ့ကန်းကုံနဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုကြမ်းကြမ်းခံထားနိုင်တဲ့မြန်မာပြည်သူတွေဟာရဲစွမ်းတက်တည်နဲ့ပြည်စုံကြပြီးပြည်ထောင်နိုင်ငံကမြန်မာပြည်သူတွေနဲ့အတူရပ်တည်တယ်လို့ပြည်ထောင်နိုင်ငံသမ္မတကြီးဆိုင်မွန်မန်လီကပြောကြားလိုက်ပါတယ်စရိဖာမာပြုလုပ်ခဲ့တဲ့ကုလသမဂ္ဂလူအခွင့်ရေးကောင်စီ52ကြိမ်မြောက်အစည်းအဝေးမှာမြန်မာနိုင်ငံရဲ့လူအခွင့်ရေးအခြေအနေနဲ့ပတ်သက်ပြီးပြည်ထောင်နိုင်ငံသံအမတ်ကြီးဆိုင်မွန်မန်လီကပြောကြားလိုက်တာဖြစ်ပါတယ်။မြန်မာအာဏာသိမ်းစစ်ကောင်စီဟာနိုင်ငံတကာဥပဒေတွေလူအခွင့်အရေးနဲ့ဒီမိုကရေစီကိုလုံးဝလေးစားတာမရှိဘဲမြန်မာနိုင်ငံထဲမှာထင်သလိုဖမ်းဆီးမှုတွေရိုဟင်ဂျာတွေနဲ့အခြားလူနည်းစုတွေကိုနှိမ်ပန်းနှိပ်စက်တာလေပိုင်းဆိုင်ရာအကြမ်းဖက်မှုတွေပြုလုပ်တာအယက်သားအဆောက်အုံတွေကိုပြစ်မှတ်ထားတိုက်ခိုက်တာလူအခွင့်အရေးချိုးဖောက်မှုတွေပြုလုပ်ပြီးလွတ်လပ်ခွင့်တွေကိုတားဆီးချုပ်ချယ်တာတွေပြုလုပ်နေတယ်လို့သူကပြောပါတယ်။ဒါအပြင်ပြီးခဲ့တဲ့အပတ်ထဲမှာပဲအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအပါအဝင်နိုင်ငံရေးပါတီ40ကိုဖျက်သိမ်းလိုက်တာဟာမြန်မာပြည်သူတွေအခွင့်အရေးတွေကိုစော်ကားလိုက်တာဖြစ်တယ်လို့ဆိုပါတယ်။မြန်မာစစ်တပ်ဟာအကြမ်းဖက်မှုတွေဆက်တိုက်ကျူးလွန်နေပေမဲ့ပြစ်ဒဏ်ကနေကင်းလွတ်ခွင့်ရနေတာကိုအဆုံးသတ်ပေးပြီးစစ်တပ်ကိုသူကျူးလွန်တဲ့အပြစ်တွေကိုတာဝန်ခံစေဖို့မြန်မာနိုင်ငံဆိုင်ရာလွတ်လပ်တဲ့စုံစမ်းစစ်ဆေးမှုကိုကုလသမဂ္ဂလုပ်ငန်းစဉ်အားလုံးကအပြည့်အဝပူးပေါင်းချဖို့လဲသူကတိုက်တွန်းလိုက်ပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆက်အာနာရှင်အမြင့်ဖြတ်ချင်းမုံရေးလူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးပါမယ်။တဆေပင်မတပိတ်ကဦးဆောင်ပြီးတော့အကျံပတ်စစ်ကောင်စီရဲ့ဟန်ပြတဲ့ကြံမှာမပါဝင်ဘဲတော်လှန်တဲ့ကြံဆင်နွဲဖို့အတွက်ဆန္ဒပြလှုပ်ရှားမှုကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကစစ်တပ်စီးပွားတုံညင်းစံတော်လှန်တဲ့ကြံပြည်သူအတန်ဘူတပိတ်နဲ့အတူဆင်နွှဲတော်လှန်တကြံပုံကံပွဲအစရှိတဲ့စာသားတွေကိုကင်ဆွဲပြီးဆန္ဒပြလှုပ်ရှားမှုတွေပြုလုပ်ခဲ့ကြပါတယ်။ရမပင်မြို့နယ်မြောက်ချမ်းဆင်အနာရှင်စန့်ကျင်တပိတ်အင်အားစုကဒီနေ့မှအကြမ်းဖက်စစ်တပ်ကြာရှုံးရေးအဖြစ်အာယုံဦးတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကပြည်သူချစ်ရင်ဘာမဆိုဖြစ်တယ်ပြည်သူမုန်းရင်ဘာမဆိုရှုံးမယ်ဆိုတဲ့စာသားတွေကိုကင်ဆွဲပြီးအကြမ်းဆက်တက်ကြရှုံးရင်ဟစ်ကျွေးမှုတွေနဲ့ချီတက်ဆန္ဒပြလှည့်လည်ခဲ့ကြတာပါတင်းသားတိုင်းတဝဲခရိုင်လောင်းလုံးမြို့နယ်မှာတော်လှန်လူငယ်တွေကအကြမ်းဆက်တက်ကြရှုံးရင်ဆန္ဒပြတပိတ်ကိုဒီနေ့မှာပြုလုပ်ခဲ့ကြပါတယ်ဆန္ဒပြတော်လှန်ပြည်သူတွေကအလံတွေကိုကင်ဆွဲပြီးတော့အကြမ်းဖက်စစ်တပ်ကြားရှုံရေးဟစ်ကျွေးမှုတွေပြုလုပ်ခဲ့ကြသလိုနိုင်ငံရေးတပိတ်တရားဟောပြောမှုတွေလက်ကမ်းစာဆောင်ဝေဒါတွေပါပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေဟာနေမြေမငိမ့်တပ်မှုတွေကြားထဲကနေအကြမ်းဖက်စစ်တပ်ကြားရှုံရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြတာပဲဖြစ်ပါတယ်။ခုနှစ်ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်
မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆွေရောကိုပါလုံခြုံရေးချမ်းကြပါစေကြောင်း PPTV အဖွဲ့သားများကဆုတောင်းမြတ်တာပို့သလိုက်ရပါတယ်။အခုချိန်ကစပြီးတိုင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အဆင်အုံမြင့်လာတဲ့တိုက်ပွဲသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်မင်းနိုင်မြူပါ။ပြမဦးစွာမင်္ဂလာတုံးလီဒါစကန်ရှော့တိုက်တုံးဖြင့်ပြစ်ခတ်ခံရတဲ့သတင်းတင်ဆက်ပါမယ်။ရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်မင်္ဂလာတုံလေတက်နှင့်စီတူလောင်ကံများကိုချော့တိုက်ဒုံများဖြင့်အေဗီလာ6ရက်နေ့ည9နာရီဝန်းကျင်တွင်ပြစ်ခတ်ခဲ့ရာစီတူလောင်ကံများထိမှန်ခဲ့ပြီးမိများလောင်ကျွမ်းခဲ့ကြောင်းမြစ်မြင်တွေကဆိုပါတယ်အေဗီလာ6ရက်နေ့ည9နာရီကျော်အချိန်မှစတင်၍မင်္ဂလာတုံလေတက်ဝန်းနှင့်လေရင်စီများတူလောင်ထားရှိရာစီတူလောင်ကံများကိုရန်ကုန်မြို့ပြပျောက်ကြားအထုစစ်စင်ရေးအနေဖြင့်ချော့တိုက်တုံခုနှစ်လုံးဖြင့်ပြစ်ခတ်တိုက်ခိုက်ခဲ့ပြီးမင်္ဂလာတုံလေတန်း900နှစ်ဝင်းလေရင်စီတူလောင်ကံများနှင့်လေချောင်းရုံချုပ်များကိုထိမှန်ခဲ့ပြီးမီးလောင်ပျက်စီးမှုများနှင့်ထိခိုက်မှုများပြားကြောင်းသိရှိရတာပါထို့အပြင်မင်္ဂလာတုံလေသိပ်ရဲကင်းကိုလက်နက်ငယ်များဖြင့်ဝင်းရောက်ပြစ်ခတ်တိုက်ခိုက်ခဲ့ပြီးထိခိုက်မှုအခြေအနေအသေးစိတ်ကိုမူစုံစမ်းနေဆဲဖြစ်တယ်လို့မြို့ပြပျောက်ကြားတွေကထုတ်ပြန်ထားပါတယ်ဆလတ်တင်ဆက်မှာကစင်ကူးမြို့နယ်တွင်စစ်သားများလိုက်ပါလာတဲ့ဆယ်ဘင်းကား3စီးကိုမိုင်းဆွဲတိုက်ခိုက်တဲ့တဲ့ရင်မှာမန္တလေးတိုင်းစင်ကူးမြို့နယ်တွင်စစ်သားများလိုက်ပါလာတဲ့ဆယ်ဘင်းကား3စီးကိုမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းဗိုလ်လင်းယုံတပ်ဖွဲ့ကဆိုပါတယ်အဘီလာ6ရက်နေ့တွင်စင်ကူးမြို့နယ်လက်ပံလာကျေးရွာပင်လယ်ကြီးကိတ်မှာနှွေယုံဘက်သို့ထွက်ခွာလာတဲ့စစ်သားများလိုက်ပါလာတဲ့ဆယ်ဘင်းကား3စီးအနက်ဆယ်ဘင်းကား2စီးကိုကံပြိုကျေးရွာနေပြည်မင်ကျေးရွာကြားမိုင်းခွင်းအရောက်တွင်ဗရေသာမိုင်းဆယ်လုံးဖြင့်မိုင်းဆွဲတိုက်ခိုက်ခဲ့ပြီးထိခိုက်ဒေဆုံးမှုရှိမရှိကိုအတိမပြုနိုင်သေးကြောင်းထုတ်ပြန်ထားတာပါနှထိုးကြီးမှမြင်းကြံတို့လာတဲ့စစ်သားရဲများလိုက်ပါလာသောကားနှစီကိုမိုင်းဆွဲတိုက်ခိုက်တဲ့တဲ့တွင်ဆက်လက်တင်ဆက်မှာပါမန္တလေးတိုင်းနှထိုးကြီးမြို့မှမြင်းကြံမြို့တို့လာတဲ့စစ်သားများနဲ့ရဲများအင်အား16ဦးခန့်လိုက်ပါလာတဲ့ကာနစီကိုအေဗီလာ9ရက်နေ့ညနေ 9:15 မိနစ်အချိန်ကံရွာနေကံနောင်းရွာကြားတွင်မိုင်းဆွဲတိုက်ခိုက်ရာစစ်ကောင်စီတပ်ဖွဲ့ဝင်3ဦးတေဆုံးပြီး2ဦးဒဏ်ရာရရှိကြောင်း People Defense Force မန္တလေး MDY PDF ကထုတ်ပြန်ပါတယ်အဆိုပါတိုက်ခိုက်မှုတွင်မန္တလေးခရိုင်တရင်သုံးနဲ့မဟာမိတ်ပူးပေါင်းဆက်စပ်ရေးလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းတိုက်ခိုက်မှုအပြီးစစ်သားများရဲ့တေဆုံးအလောင်းများနဲ့ထိခိုက်ဒဏ်ရာရသူများကိုအေဗီလာ9ရင်းနေညနေ6နာရီဝန်းကျင်အချိန်စစ်တပ်ကကားဖြင့်လာတဲ့ပြီးမြင်းကြံမြို့သို့တည်ဆောင်သွားကြောင်းသိရှိရပါတယ်။နောက်ဆုံးအနေနဲ့ပဲခူးတိုက်ပွဲအတွင်းအကြမ်းဖက်စစ်သားအမြောက်အများတေဆုံးပြီး PDF ရဲဘော်တအူးကြဆုံးတဲ့တဲ့တင်ဆက်မှာပါ။ပဲခူးတိုက်ပွဲအတွင်းအကြမ်းဖက်စစ်သား90ကျော်တေဆုံးခဲ့ပြီးအကြမ်းဖက်စစ်တပ်ကတေသွားတဲ့စစ်သားများကိုတချင်းနဲ့6ရောက်အထိမြုပ်နှံခဲ့တယ်လို့နယ်စည်းမခြား Freedom Federal ဘိုးစစ်ကြောင်းကဆိုပါတယ်ပဲခူးတိုင်းရေသာရှင်မြို့နယ်ကြောက်ပုံရွာမှာအေဗီလာ4ရက်မနက်9နာရီကျော်ကစပြီးစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်အင်အား120နဲ့နယ်စည်းမခြား Freedom Federal စစ်ကြောင်းကပူးပေါင်းမာမိတ်အဖွဲ့တွေထိတွေ့တိုက်ပွဲဖြစ်ပွားခဲ့တာပါအဲ့ဒီတိုက်ပွဲအတွင်းအကြမ်းဖက်စစ်တပ်က90ကျော်သေဆုံးခဲ့ပြီးသေဆုံးသွားတဲ့အလောင်းတွေကိုအကြမ်းဖက်စစ်တပ်ကကျင်းချင်းမှာ6ရောက်ထိမြုပ်ခဲ့တာတွေ့မြင်ရကြောင်းနဲ့အထူးကိများပြနိုင်ကြောင်းသိရပါဗျ။ပြည်သူမာမိတ်တပ်ပေါင်းစုတွေဘက်မှ၄ဦးအသေးစားထိခိုက်ဒဏ်ရာရရှိခဲ့ပြီး၁ဦးစစ်အာဏာရှင်စနစ်ကြာဆုံးရင်းနဲ့ဖက်ဒရယ်ပြည်အောင်စုစနစ်ပေါ်ထွန်းရေးတိုက်ပွဲအတွင်းမြင့်မြတ်စွာအသက်ပေးလူခဲ့တယ်လို့သိရပါဗျခင်ဗျာ။တယ်လို့တယ်လီကျမ်းမာရဲ့ကျမ်းမာရေးပညာပေးအစီအစဉ်ကကြိုးဆိုပါတယ်အားလုံးပဲမင်္ဂလာပါရှင်ညဘက်တွေအိတ်လို့မပြောဘူးစိတ်ညစ်ပါတယ်လို့လာပြောကြတဲ့တငယ်ချင်းတွေအသီးမိတ်ဆွေတွေပုံများလာတဲ့အတွက်ဒီတစ်ပတ်မှာတော့အိတ်မပြောတဲ့ယောဂနဲ့ပတ်သက်တဲ့ကျမ်းမာရေးဆိုင်ရာဗဟုသုတတွေကိုမျှဝေပေးသွားပါမယ်ရှင်
အိမ်မပြောတဲ့ယောဂအင်ဆွမ်နီယာဆိုတာကအိပ်စက်ခြင်းမှုမမှန်တဲ့ယောဂတစ်မျိုးဖြစ်ပါတယ်။ညာဘက်တွင်မှအိပ်ပျော်ဖို့ခက်မယ်။အချိန်မတော်နိုးလာပြီးပြန်အိပ်ဖို့ခက်မယ်။အချိန်မလုံလောက်တဲ့အတွက်နိုးလာတဲ့အချိန်မှာပြင်းမဲ့နေလို့ခံစားရနိုင်ပါတယ်။အိမ်မပြောတဲ့ယောဂကကိုယ့်ရဲ့စိတ်ကံစားမှုနဲ့ဆွမ်းရင်အပြင်ဇာမာရေးအလုံးလုံးဆောင်နိုင်ဆွမ်းနဲ့လူနေမှုဘဝကိုပါတဖြည
ဒီနေ့တယောက်မတူနိုင်ပေမဲ့အရွယ်ရောက်ပြီးသားလူများစုအတွက်ကတော့တညကိုခုနှစ်နာရီကနေရှစ်နာရီလောက်အရင်လုံလောက်ပါတယ်။တစ်ချိန်ချိန်မှာတော့ကျွန်တော်တို့တွေဟာစိတ်ပီစီမှုဒါမှမဟုတ်စိတ်ထိခိုက်စရာဖြစ်ပျက်တွေနဲ့ကြုံတွေ့ရပြီးအဲ့ဒီအချိန်ခိုက်တက်မှာအိမ်မပျော်ခြင်းကိုရက်အနည်းငယ်ဒါမှမဟုတ်တပတ်လောက်ခံစားရနိုင်ပါတယ်။အဖြစ်အပျက်အကြောင်းအရာတွေပေါ်မူတည်ပြီးတချို့တွေမှာတော့လ
အိမ်မပြောတဲ့ယောဂမှာခန်းစားရနိုင်တဲ့လက္ခဏာတွေကတော့ညာဘက်တွေအိမ်မောကြဖို့ခက်မယ်၊နိုးနေမယ်၊မနက်အစောကြီးနိုးမယ်၊ပြန်အိပ်လို့မရတော့ဘူး။ညာဘက်ကအိတ်တော်အိတ်တဲ့ဒါပေမဲ့ကောင်းကောင်းမနာရတယ်လို့ခန်းစားရမယ်။နေခင်ဘက်ကပြင်ပန်းပြီးတော့အိတ်ချင်နေမယ်၊စိတ်တူစိတ်ဆက်လွယ်မယ်၊စိတ်ချကြမယ်၊စိတ်ပူပန်မယ်၊အာယုံစုဆိုင်ဖို့ခက်မယ်၊မမမီတာတွေဖြစ်နိုင်တယ်၊အမား
Ima biar jin yoga, bacaan piala le suri ecet dua, sebiro biar biar bido awam. Nampak tu, sepihsi mumiya ini, kau ni mah adui mumiya labiyo, ima biar jatap je pare. Time so mah dure ni ariu ke iu dua, tama mo lo ceng apa mah ecin ta ceng ne biar mian pini lah. Sare ecin ni rumah le, sekejian rutem lo kore, kena kau ye na ecin sebiar bi, ima biar biar jatap pare. จริงๆไอ้เสด็จจ้าอุบมาย่าใจมันแม่นะนี่กินไปไอ้เช่นนั้นเราไอ้จ้าย่าไปไอ้กินโน้ตจ้าใจไม่รู้ชาวมือเราจ้าย่าไปไอ้ยาเรียบเป็นสิ่งอ่ะแต่ตอนแต่ตามไม่ใช่ละไอ้ยาบอกมาเราเราจ้าซาซาราทีวีจีละซาเรียบอยู่มือเราไอ้ไม่เปลี่ยนจริงกูพิเศษไปเลยคอมพิวเตอร์ TV Video Games Smartphone ซาลาเรโกย่าไอ้กินจีเมตต้องไม่สวยไอ้เปลี่ยนกูอันนั้นเอาเชฟพิเศษไปเลยย่าไอ้แค่นี้เราจะมาสามย่าไอ้ซาจีฮาเลยไอ้ไม่เปลี่ยนจริงกูพิเศษไปเลย ที่จะดูเปลี่ยนแต่ช่วยโยกการีเนสีวารีจังเลยไอ้ไม่เปลี่ยนรับเช่นไหนมาเลยเซฟบุเบมุมยาเรียโยกาเซจ่ายโยกาแคนซ่าโยกาเกิดดูนาตาเชนนาจิงแคนซ่ายาเรียโยกาซีจูนนลงเป็นนายยินเจโยกาไตรฮอร์โมนยาเรียโยกาปากันซันโยกาเอลไซมาโยกายาเบ็ดเช็ดเช็ดเดชูเยจิมพิเตสลีอัปเนียโยกาที่รู้โยกาเรียมาเลยไอ้ไม่เปลี่ยนรับเช่นไหนเนี่ย แต่ช่วงสิ่งที่มาเยี่ยมวารีด้วยใจสิเป็นอะไรจะเปล่าสิก็ฟินจะไปเรื่อยๆเจ้าเนี่ยไอ้ไม่เปลี่ยนรับเช่นไหนมาเลยยันนี่ไปสิเลยกาแฟแล้วไปยี่เอเย่กูลาเต้าเชนวิจารณ์เนี่ยไอ้ไม่เปลี่ยนรับมิวเช่นไหนมาเลยแต่เวียบอกว่าไม่สวยเนาะแต่จีนายยันนี่ไปไอ้ไม่เปลี่ยนรับมิวปูพิจารณาเลยยันไปสุสุนยันยันเดลิวิอาซาลูอัลเวดกูโนซีนายเนี่ย แต่จีนาร์เนี่ยมีเงี้ยเนี่ยมาสอบเป็นแบบนี้หรอมันน่าสอบนู่นนี่จะไปเลยลูกจีรีมาเลยลุงเอรีนี่ดูเนี่ยมาคนนายเช่นนายเราไอ้เสนาอยู่เต้นเนี่ยแต่จีนาร์ลูกก็เลยเราชาวมุนเอลายเนี่ยไปกังกังไอ้มาเปียร์เราบ้างนี่กินขนาดไอ้ท้ายเนี่ยไปไอ้เปียร์กูเข้าไปไหมดูนะจอนะใส่ปูเป็นนะซาเลยแล้วขนาดรีกาเลยไอ้มาเปียร์เราก็พิเศษเลยซีเจจีรูไปขนาดขนาดซีตัวยาเลยขามิวมาเลยกังกังไอ้ลูกมาเปียร์บ้าง คู่รู้เอ็มเปียวพิลายเองใจไม่ดีแค่นี้สิอารมณ์รู้บ้างว่ามีมีรู้เอ็มในเส้นบอกว่ามาชีเดอเลี้ยงจะช่วยพิลายเองเราพิลายมาเลยรู้เฉยเลยส่วนเนาะไอ้เช่นท่าเจ็บปมแมนเจ้าท่าไปบุในเส้นปมแมนก็เล่าชาเนบีย่าไปเช่นแมนกังกังเอ็มเปียวจูซาบุตอนนี้จะต้องสิรีเดมาย่าเอ็มเปียวสิรีปามาปานสิจีสิจมาเลยในเข็มแพ้ขณะไอ้ดำอยู่เช้ามาย่าในบ้านกาแฟและเพย์ไอ้ยาสิรีต้องชิงโอเลเช้ามา ยังไอ้แค่นี้สาตาวดีอันยังไอ้ไม่สาวานเนี่ยไอ้ยานเนี่ยเป็นเวนซิงโอแต่ตอนแต่ตาไอ้ไหนเอาซีเซนท้าวะไอ้แค่นี้ใส่แล้วปอบ้าอ๋อที่นุ่นนุ่นนี่เนี่ยยิ่งชัวร์ทำมาโม่สาเพ็ดอ่ะแต่เช่นยังยิ่งลีลีน่าเท่านั้นอยู่เราลุยยาวาเลยแต่แค่รู้ไอ้ไม่เปล่าจ้าลาบีนี่เป็นจุดมามีมีเย็นในซาจูว่าลงเงินในสาวยาเตะเชียงมาลูกไอ้ยาขลาบีสวยเนาะเสียงเวเน่ใจมีสวยนุ่ยเต็มมาเลยสวยนุ่ยใจมีบุทำมาโม่กูตาม
专精的西洋文女呢，我来跟你这些阿卡美大明水女来马上，这边把来比亚这些，阿罗美
เสียใจส่วนนี้ก็มองว่าไอ้เส้นไหนสิบุสมองกลางตาลายไปเลยจนเราตัดตาเป็นแบบมาเนี่ยมาปิดตัวปิดตาเนี่ยอารมณ์ส่วนใหญ่ผู้แบบมุกเก่งเว็บเสียก็ว่าจะมาจ้าสิบุแต่แม้สุดท้ายไปเลยไปเลยเช่นเสียอาณาเชื่อสนิทมีอะไรจะส่งมาสิยี่รอบอ่างยามีวิ่งเอาจิ้วไปดูตัวเดียวเชื่อสิทธิ์ทางกูจิ้วทูเวตินสีไปเลยจนเราเรียกเช่นเนี่ยมาจะมาอีกที่ปีนี้เนี่ยปัตตาเดฟิลิโอริโกเส้นเส้นมาเปียเส้นเส้นตัวมาเปียเดตัวเจ้า สักครั้งเราถ้าจะมาเอาลูกได้ตรงจีมาเลยเขมียะพี่นี่เด็กกาละจีมาอาจารย์พะมูลูตั้มมูเยสเซจังเจ้ามูรีเนี่ยตาจานี่เด็กอาจารย์พะสิกกังสีอาปีดูลูรูบอกมานิมิโอซงเนี่ยลูกคุยชอบพะมูรีอาจารย์พะมูยาสเวมูจิลลูมูรีกูสั่งเล่าสั่งเมียชิบาร์เลยแต่จำมูลูกุลาตมะกาป่าวเอง กุลาตมกาสัญญามหาเมจิกุลาตมกาทุสงสารสิเสียชินเนกุลาตมกาเอทเรื่องมุจกุไรงะอาจารย์เป็ดสิกังเสียเลวยดีกะเยสเซจันเจ้ามุรีพี่เนี่ยนี่ปีรอในงานกะยาสเวมุรีจิ้วลงมาเรลุเจงเจงข้ากะทุบพอพิจารณาพิจารณ์ไปซาเดกะอาจารย์เป็ดปีรอยิ่งยังว่าสนับใจเรื่องปีดูดีกูเยเยสเซพิโอคุยเงระอารมณ์ตีบ้าเว นับไปมาก็รอที่เราไม่เอาแจ้งพันมูลีอาสนับจ่าเรื่องนี้บ่มาเยเยสเซจะเตะพันมูลีมาเก็บเนี่ยยามานี่งานที่เราไม่ใช่เด็ดตาตีดีกูแจ้งพันมูลีก็ทำมันไม่รอเจ็ดเนี่ยตัวละตัวไหนมาเลยลูกแต่เด็กเรื่องจริงเนี่ยยามาเรื่องมิชูเมอาลงอุปนิสัยในเซเมสุเรียาสบุมโยซงูจิวลงนี่เรื่องเทเรมางายังเนี่ยเท ปีดูเรื่องเยเยสเซ่ตับแช่เตะมูรีกูจนเราลูกคุยสัญญาวันนี้ทานากันนี่เสนอที่จะมาแทนติงเก็บไปที่มาแทนติงเจียสลุชิโน่ในท้องเนี่ยเนสเซตคุณเนี่ยจุลัยลามาสกายไดกันนิมิโอเนี่ยยิ่งว่ามาซาเดนปีรอตับแช่เคเรเอเยตับปีดูต้องเสนอเลี้ยวตับแช่คันที่เรอพิการนี่ซาเดนเคเรลูกโยนนั่งมาเก็บไป ไอ้จีนยูเน่ด้วยมาสิเดียยี่ว่าโอ้น้าพ่อสิเจ้าง่ะจีนจีนพันพันวิญญาณบริสีเนี่ยมาเลยปีดูเรียวพันสิบาเลยนั่นคือสู้ไล่เปลี่ยนไล่ตัดเชื่อมูจ้าดีจันนโรยี่ว่ากันนิยูเน่ด้วยมาสู้ไล่เปลี่ยนไล่ตัดเชื่อขันที่เรียกยาตาปีดูอัลลังบังต้องเสนอเลี้ยวเนียคุยปีรอด้วยสิเกียร์เลยด้วยอย่างล้านเนี่ยจุลัยลาลูเปลี่ยนไหนเก็บไป ดาริบีมกาวาอูไอจีนว่าลูตัมุนัทเท่าเนี่ยนัสเซตคุณเนี่ยจุลัยลากันที่สาเกปีรอนัทเท่าเนี่ยนัสเซตโตมัชลาเสนียนิติอากุลมิโอลูปีดูเรงาอูเทเทตับเชียบมูบาวซูซูบาวชาวเสนเลจิจิวลงเงเรมัดดานิยาชิเกวาเรดิโลจิวลงเงเรนิยาริยาโรจันนารุทไดเนตบีโลมาจิวลงเงเรเชนิมิวพิบาร์ ดีแล้วมีจุลงเกเรเจียมเอาชาวเสนเลจิมาสลุชิโนลูบังคนนี้ชาวเสนงาอูสู้ไล่เปลี่ยนไล่ตับแช่ขันที่ยาวูด้วยสียาบาลดีตับแช่ขันเนี่ยลูเรจาร์มาอันยูตาสู้สู้บ่าวเลียชิเสนงาอูอันยูตมีบ่าวคนนั้นเซ็คคนนั้นอูจันนารุด้วยสีเกบาลเลยไอ้เทมารอดเชื่อลูเรียร์อ่ะปัจจุบันมันตีลาวจ้าลามาลาควยจ้าลูมียาเร่เราเด็ดที่เอามีเหล่านา เทสีดาดาวมุ่งเช่นเป็นลมอ่ะส่งเสียงไปรอพอทุลุมยาเร่อันนี้ไม่ตีจ้ามาไม่ตีเร่อันล้างนี่เลยอันย้ายเป่าเวมาเร่ที่สี่ยาชิดมียาเช่นเลดีเดมาสลุชิโนอันแต่เสชินเนอเกลีบเอาชาวเซนเนอปาเวมาเร่อันแต่ชาวเซอจนอันแต่จีเวอเปล่าสู้สู้เปล่าลิเซนเนอปาเวน่าตุยาบาร์เร่รอดาริโอจีเมสลุชิเนี่ยปีดูเรโกเยเกสเซพันซีบีสู้ไล่เปลี่ยนไล่ ตับแช่เตะที่ผู้บ่าวชาวเซลลีจิจูโลนี่เดจัมเป็ดสิกาวซีเอเลวยกูจันนารุมาแทนติงหางเงาบาลเขมยะที่กาลาดเวมาอันยาซงอันเพียมยาซงไต่งาโรสกายไต่งเชปิโรสู้สู้บ่าวงายเอาเนี่ยเทตับแช่หมูลิเซงงาจิสิเกบาลจุดเดียไต่งาโรมะกุยไต่มามะกุยไต่มาอะคุลมิโอสู้ไล่เปลี่ยนไล่ตับแช่หมูงาจิติดิชิบวากเกเรสุเรสยินิดุยสิเกบาล
ရန်ကုန်တိုင်းနေမှာဆိုလို့ရှိရင်တော့နှစ်ကြိမ်စီနဲ့ကျွန်တော်တို့တက်ဖြတ်မှုတွေတွေ့ရှိခဲ့တယ်ဆိုရက်မှတ်တမ်းတွေကိုစုဆောင်းရရှိထားပြီးသားဖြစ်ပါတယ်အပြစ်မဲ့ရက်သားပြည်သူတွေပေါ်မှာမြန်မာနိုင်ငံနဲ့တဝန်64ကြိမ်တိတိအစုလိုက်ပြုံလိုက်တက်ဖြတ်မှုတွေရှိခဲ့ပါတယ်အဲ့ဒီထဲမှာတကယ့်ကိုဆွတ်ဆွတ်ဝဝနဲ့အမြောက်များတက်ဖြတ်ခံထိတဲ့ဖြစ်ရက်ဆို၅ခုကိုတင်ပြခွင့်ပေးပါပထမအဦးဆုံးကတော့2022ခုနှစ်အောက်တိုဘာလမှာကချင်ပြည်နယ်မှာရှိတဲ့အနမ်းပါရွာကိုဘုံကျဲတိုက်ခိုက်မှုကြောင့်ကချင်အမှုပညာရှင်တွေပါဝင်အရက်သားပေါင်း80ကျော်တေဆုံးခဲ့တဲ့ဖြစ်ရက်ကဖြစ်ရက်နံပါတ်1ဖြစ်ပါတယ်ဖြစ်ရက်နံပါတ်2ကတော့2022ခုနှစ်ဒီဇင်ဘာလ24ရက်နေ့ညမှာကရင်ပြည်နယ်ဒီမော့စုခရိုင်ကျွန်တော်မူဆိုချေးရွာမှာလူပေါင်း35ယောက်ကိုတက်ဖြတ်ပြီးတော့မီးရှို့ခဲ့တဲ့ဖြစ်ကတော့အခုချိန်ထိကျွန်တော်မမေ့နိုင်တဲ့နောက်ထပ်အနိဋ္ဌာယုံနံပါတ်1ဖြစ်ပါတယ်အနိဋ္ဌာယုံနံပါတ်3ကတော့2022ခုနှစ်ဇူလိုင်လအတွင်းစကိုင်းတိုင်းကဏီမြို့နယ်မှာရှိခဲ့တဲ့ရင်းရွာမှာရှိတဲ့ပြည်သူပေါင်း34ယောက်ကိုလူတွေခွဲပြီးတော့တတ်ဖြတ်ခဲ့တဲ့အလောင်းတွေကိုတွေ့ရှိရတဲ့အဖြစ်ကစိုးရတဲ့အဖြစ်နံပါတ်3ဖြစ်ပါတယ်။နောက်ထပ်စိတ်မကောင်းစရာအဖြစ်ပြက်နံပါတ်4ကတော့2022ခုနှစ်မေလအတွင်းမှာစကိုင်းတိုင်းမှာရှိတဲ့မုံနိုင်ပင်ရွာကိုစစ်တပ်ကနေဝင်ရောက်ပြီးသိမ်းပိုက်ပြီးတော့ပြည်သူလူထုပေါင်း29ဦးကိုတတ်ဖြတ်ခဲ့တဲ့အဖြစ်ပြက်ကလည်းဝမ်းနည်းစရာတကယ့်ကိုတွေးစုံခဲ့တဲ့နေရဖြစ်ပါတယ်။ဒီထက်တဲ့မှာကျွန်တော်တို့နောက်ဆုံးနံပါတ်5မှုရက်ကတော့2023မတ်လအတွင်းမှာပင်လောင်းမြို့နယ်မှာရှိတဲ့နေနမ်ကျေးရွာကဘုံကြီးကျောင်းမှာရဟန်းတန်ဃာတွေပါဝင်ပြည်သူလူထုပေါင်း23ယောက်ကိုရရက်ဆက်ဆက်တပ်ဖြတ်ခဲ့တဲ့မှုကလည်းလက်လက်ဆက်ဆက်ဖြစ်ပွားခဲ့တဲ့အဖြစ်တွေဖြစ်ပါတယ်ဒီလိုမျိုးကျူးလွန်ခဲ့တဲ့ဖြစ်ရက်တွေကိုပြန်လည်သုံးသပ်မယ်ဆိုလို့ရှိရင်အခုလိုမျိုးအစုလိုက်ပြုံလိုက်တပ်ဖြတ်ခံထိတဲ့သူတွေကအယက်သားပြည်သူတွေဖြစ်ပါတယ်တပ်ဖြတ်တဲ့စစ်တပ်ကလည်းဒီလူတွေကအယက်သားပြည်သူတွေဖြစ်တယ်ဆိုတာသိရနဲ့ရည်ဝဲချက်ရှိရှိနဲ့တပ်ဖြတ်မှုတွေတွေ့ရပါတယ်တပ်ဖြတ်တဲ့ကိစ္စတွေမှာတွေ့ရှိရတဲ့တပ်ဖြတ်တဲ့ထိရမျိုးတွေမကဘဲနဲ့ရွာသားတွေကိုအစုလိုက်ပြုံလိုက်ဖမ်းဆီးပါတယ်နှိပ်စက်မှုတွေလှုပ်ဆောင်နေစစ်ကြောင်းနဲ့တူတစားကံဖြစ်ပေါ်ခေါ်ဆောင်သွားတယ်ပြီးလို့ရှိရင်တော့သူတို့ကိုအားလုံးကိုတပြိုင်တည်းဖြစ်စီစစ်ကြောင်းနဲ့ခေါ်ဆောင်ပြီးတော့တီးတန့်ခွဲပြီးအုပ်စုလိုက်တပ်ဖြတ်တဲ့အမှုတွေတွေ့ရပါတယ်တွေ့ရှိရတဲ့အလောင်းတွေကိုပြန်လဲစစ်ဆေးရတဲ့အခါမှာဆိုလေပြင်းပြင်းထန်ထန်နှိပ်စက်ထားတဲ့ကိစ္စတွေတွေးအေးအေးနဲ့တပ်ဖြတ်ထားတာတွေတချို့ဆိုလို့ရှိရင်တမင်သက်သက်ကိုတွေ့တဲ့လူတွေကြောက်လန့်မှုတွေရွယ်ချက်နဲ့အပိုင်းပိုင်းဖြတ်ပြီးတော့တပ်ဖြတ်မှုတွေစသည်ဖြင့်ရက်ဆက်ကြမ်းကြုတ်မှုတွေအစိုးဆုံးတွေ့နေရတာစိတ်မကောင်းစရာဖြစ်ပါတယ်ဒါကြောင့်မလို့ဒီလိုမျိုးကိစ္စတွေကိုကျွန်တော်ပြန်လဲသုံးသပ်တဲ့ခါမှာအချမ်းပဲစစ်ကောင်စီကပထမအဦးဆုံးကတော့သူတို့ရဲ့လူမြင်သမျှကိုရန်သူဖြစ်တတ်မှတ်ပြီးတတ်ဖြတ်တဲ့အစဉ်လာဖြစ်တာကိုတွေ့ရပါတယ်။နောက်တစ်ခါဒါမျိုးရွာတွေကိုလှည့်လည်ပြီးတော့တွင်းသမျှရွာကလူတွေအလုံးကိုတတ်ဖြတ်ဖို့အတွက်စစ်ဗျူဟာတရားအနေနဲ့ကျင့်သုံးထားတဲ့အရာကိုလည်းတွေ့ရပါတယ်။ဖမ်းဆီးပြီးတော့တတ်ဖြတ်တာတွေဖြစ်တယ်နှိပ်စက်ပြီးတော့တတ်ဖြတ်တာဖြစ်တဲ့အတွက်ဒါမျိုးလုဆောင်မဲ့ကအထူးစိုးရတဲ့နောက်ထပ်လူခွေချိုးဖောက်မှုတွေပါဆက်လက်ပြီးတော့ခံစားနေရတွေ့ရပါတယ်။နောက်တစ်ခါဒါမျိုးကိစ္စကျူးလွန်တဲ့သူတွေကိုတရင်တက်ဖွဲ့တာဝန်ရှိတဲ့သူစေခိုင်းတဲ့သူဒါနဲ့ပတ်သက်ပြီးတော့တာဝန်ရှိတဲ့သူတွေဘယ်သူတဦးတယောက်ကိုမှအပြစ်ပေးအေးအေးယူမှုမရှိဘဲနဲ့အပြစ်ကကင်းလွတ်ရုံနဲ့မကဘဲဒါတွေကိုကျူးလွန်မှုအတွက်အားပေးအားမြောက်ပြုမှုတွေတွေ့ရပါတယ်။ဒီကိစ္စတွေကတကယ်ကိုစိုးရလာတဲ့လူခွင့်ရေးချိုးဖောက်မှုတွေမကတော့ဘဲနဲ့နိုင်ငံတကာယာဇဝတ်မှုတွေကျူးလွန်တဲ့အစ်စ်တွေရောက်ရှိနေပါပြီ။တာမန်တပ်ဖြတ်ဦးတွေမကဘဲနဲ့ရွေချက်ရှိရှိနဲ့ပြင်းပြင်းထန်ထန်အထုရက်ဆက်ကြမ်းကြုတ်စွာလှုပ်ဆောင်နေတဲ့အချက်တွေကိုပေါ်လွင်ထင်ရှားစေပါတယ်။ဒါကြောင့်မလို့အကြမ်းဖက်စစ်ကောင်စီကအကြမ်းဖက်လှုပ်ထုံးလုပ်နည်းတွေကိုကျင့်သုံးနေတဲ့သူတွေဖြစ်တဲ့အားလျော်စွာနိုင်ငံတကာရဲ့စီရင်မှုတွေနိုင်ငံတကာရဲ့တရားဥပဒေရအပြစ်ပေးအရေးမှုတွေဆက်လက်ရရှိပို့အတွက်ဆက်လက်ကြိုးပမ်းသွားမယ်ကြောင်းပြောကြားလိုပါတယ်။ပြည်သူလူထုနဲ့အတူကြာဆုံးသွားတဲ့သူတွေတပ်ဖြတ်ခံတဲ့ပြည်သူတွေအတွက်ဝမ်းနည်းတဲ့အကြောင်းပြောကြားရင်းနဲ့အမှန်တရားဆက်လက်ဖော်ထုတ်နိုင်မှုအတွက်အစွမ်းကုန်ကြိုးစားသွားမယ်ကြောင်းတင်ပြလိုက်ပါတယ်ခင်ဗျ။
ကျေးဇူးတင်ပါတယစစ်အာဏာရှင်တွေရဲ့ခက်အဆက်ဆက်စင်ချင်ညံမဲ့မှုကြောင့်အဖို့တန်အမွေနှစ်ပေါင်းများစွာဟာပျက်စီးခဲ့ရပါတယ်။အချမ်းဖတ်စစ်ကောင်စီတပ်ဟာဇန်နဝါရီလ15ရက်နေ့မှာစကိုင်းတိုင်းရေဦးမြို့ကချမ်းသာရွာကိုမိရှုဖျက်ဆီးခဲ့ပါတယ်။ဒီဖြစ်စဉ်မှာ Our Lady of the Assumption ကောင်းကင်ဘုံသို့ပစ်ဆောင်ခံရသောမေတော်သခင်မဖခင်ကြောင့်ဆောင်မိရှုဖျက်ဆီးခံခဲ့ရပါတယ်။နှစ်ပေါင်း129နှစ်သက်တမ်းရှိတဲ့ဒီဖခင်ကြောင့်ဆောင်ဟာမြန်မာနိုင်ငံရဲ့ရှေးအကျဆုံးခရစ်ယာန်ဘာသာကျောင်းကြီးတွေမှာတစ်ခုအပါဝင်ဖြစ်သလိုကက်သလစ်ဘာသာသမိုင်းအထက်တန်ဖိုးဖြတ်မရတဲ့ယဉ်ကျေးမှုအမူအရင်းတွေအထောက်အထားတွေများစွာရှိတဲ့နေရာတစ်ခုဖြစ်ပါတယ်2021နှစ်ကုန်ပိုင်းမှာအကြမ်းဖက်စစ်တပ်ကအကြိမ်ကြိမ်မီးရှို့ဖျက်ဆီးခဲ့တဲ့အတွက်ချင်းပြည်နယ်ရဲ့တာယာလှပတဲ့ထန်တလန်မြို့လေးနဲ့ထန်တလန် Baptist Church ပျက်စီးဆုံးရှုံးခဲ့ပါတယ်2023 January 14မှာကဘာအမွေနှစ်စရင်ဝင်ဟန်လင်းပြူမြို့ဟောင်းဒေသကကံကြီးတော်ပင်တလဲတော်စတဲ့ရွာတွေကိုအကြမ်းဖက်စစ်တပ်ကမိရှို့ဖျက်ဆီးခဲ့ပါတယ်။မြောက်ဦးကဘုရားဖရိုးတွေကြားစစ်စခန်းချတာပြီ။လက်နက်ကြီးနဲ့အမြောင်နဲ့ဘုံနဲ့ပြစ်တာတွေကိုကြည့်ချင်းအဖြစ်ဒီစစ်တပ်ဟာဒီအကြမ်းဖက်စစ်တပ်ဟာဘာရင်ချင်းမှုအမွေနှစ်ကိုမှတံမိုးထားအောင်မသိဘူးဆိုတာကိုပြနေတာပါ။မတူကွဲပြားတဲ့ပထဝီအနေထားနဲ့လူမျိုးပေါင်း100ကျော်ရဲ့ကိုးကွယ်မှုဘာသာစကားအလေးအထယဉ်ကျေးမှုတွေစုစည်းထားတဲ့မြန်မာနိုင်ငံရဲ့များပြားလာတဲ့ dressy drama ယဉ်ကျေးမှုအမွေအနှစ်တွေဟာစစ်အာဏာရှင်ကြောင့်ရခင်ကပျက်စီးဆုံးရှုံးခဲ့ရသလိုအခုလက်ရှိမှာလည်းဆက်လက်ဖျက်ဆီးခံနေရပါတယ်။နိုင်ငံတစ်နိုင်ငံမှာယဉ်ကျေးမှုအမွေအနှစ်ဆိုတာမရှိရင်အနှစ်သာရမဲ့သွားနိုင်ပါတယ်။ယဉ်ကျေးမှုအမွေအနှစ်ဆိုတာနိုင်ငံနဲ့နိုင်ငံသူနိုင်ငံသားတွေရဲ့နှလုံးသားတွေပါပဲ။ရှင်းချင်းမှုချင်းတူနေရင်တော့အခြားနိုင်ငံတွေကဥပပြီးတော့အတိအမှတ်ပြုခံရပြီးနိုင်ငံသိက္ခာမြင့်တင်နေတဲ့အချိန်မှာမြန်မာနိုင်ငံရဲ့ကိုယ်ပိုင်ရှင်းချင်းမှုအမူအရင်းတွေဆုံးရှုံးနေခြင်းဟာမြန်မာနိုင်ငံသူနိုင်ငံသားတွေအတွက်ချီးမားတဲ့ဆုံးရှုံးမှုတစ်ခုဖြစ်ပါတယ်။ပြည်သူတွေရဲ့အသက်အိုးအိမ်စီးဆင်းမှုကိုတန်မှုမထားတဲ့အတိညာမဲ့ဒီအာဏာရှင်စစ်တပ်ဟာရင်ကျေးမှုအမွေနှစ်တွေကိုထိမ့်သိမ်းစောင့်ရှောက်ရခေါင်းမှန်းကိုလည်းဘယ်တော့မှမသိခဲ့ပါဘူး။ဘယ်တော့မှလည်းသိမှာမဟုတ်ပါဘူး။ဒီရင်ကျေးမှုအမွေနှစ်တွေကိုထိမ့်သိမ်းစောင့်ရှောက်ဖို့ဆိုတာအကြမ်းဖက်စစ်ကောင်စီကိုတွန်းလှန်ချိန်မုံဖို့လိုပါတယ်။ဒီတော့အကြမ်းဖက်အာဏာယူစစ်ကောင်စီကိုအပြည့်သက်တွန်းလှန်ချိန်မုံပြီးတော့ရင်ကျေးမှုအမွေနှစ်တွေကိုထိမ့်သိမ်းစောင့်ရှောက်ကြပါစို့။အာနာရှင်ကိုတော်လှန်ခြင်းအမွေနှစ်များကိုထိမ့်သိမ်းစို့ဒီနွေဦးတော်လှန်ရေးမှာအကျံဖက်စစ်အာနာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နွေဦးသူရဲ့ကောင်းတွေများစွာရှိပါတယ်မေဦးတော်လိုင်းရင်မှာကိုယ့်ရဲ့ရှင်သွေးတူဦးဒါမှမမိဘတူဦးဒါမှမကိုယ့်ရဲ့အိမ်တော်ဘတ်တူဦးဒါမှမလည်းဆွေမျိုးသားချင်းအစရှိသဖြင့်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူစားတို့အားလုံးကလည်းဒီဆုံးရှုံးမှုရဲ့အထက်စိတ်ထိခိုက်နာခြင်းခံစားကြရတယ်အချင်းခံစားနေမှာပြီပဲအသက်ပေးခဲ့ကြတဲ့မျိုးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရည်အဆင်ပြေဖို့
ဆောင်ရှားမှုတွေတစုံတရာလိုအပ်ပါတယ်။အဲဒီတော့ရင်းနှီးပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုစားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေကတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့ရွေဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကျန်ရစ်သူမိသားစုတွေအတွက်လဲတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့ရွေဦးတော်လိုင်းရင်အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့ရွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသေး၍ပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပါရစေရှင်တော်လိုင်းရဲ့အတွက်အသက်ပေးလှူခဲ့တဲ့ရွေဦးသူရဲကောင်းတွေကိုရည်စူးပြီးတော့သူတို့ရဲ့ကြံရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့မျိုးသူရဲ့ကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်နဲ့ဆိုရင်တော့ www.facebook.com/ourspringheroesfacebook page ကနေတဆင့်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်။မျိုးတော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲ့ကောင်းတွေရဲ့အမည်ပါတဲ့ဘွန်စာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းရင်အောင်တဲ့တနေ့ NUG ကဘွန်ငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းရည်သူမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းရည်သူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။ဒေါ်လာရဲ့ကြီးအပြီးမှာကွက်ကွက်နေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသိကြပါပဲ။တော်လည်ရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုအသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါအားလုံးရဲ့တောင်းပါကြီးတော့ဘုံအောင်ပစကိုင်းတိုင်းခင်ဦးမြို့နယ်လောင်းရှိကြီးရွာကိုဖေဖော်ဝါရီလ23ရက်နေ့ညနေမှ15ရက်နေ့နံနက်ပိုင်းအချိန်ထိစစ်ကောင်စီတပ်နဲ့ပြူစောတိတပ်များကအင်ဂျီ266အင်အားမိရှုဖျက်ဆီးခံခဲ့ရကြောင်းဒေသခံများကပြောပါတယ်အလူမြောက်စီးနေပြီးစပားတိုင်းများထဲမှစပားတင်1000ကျော်နဲ့နေအိမ်266လုံးကို၃ရက်ဆက်တိုက်မိရှုသွားခဲ့တော့လေမျက်ရည်မကျဘဲကိုယ်တိုင်တက်ပြစ်ချင်တယ်လို့သကောစကားလက်မှုလုပ်ငန်းလုပ်ကင်သူအသက်80အရွယ်အဖွားအုပ်ကပြောပါတယ်အဖွားကဒီလိုရောက်ချပြီးတော့သားပြီးတော့ငါလောလောလာတာငါအသက်30ရောက်မှသုံးမှပြစ်လာတာဒီဟာမျိုးဖြစ်အောင်မလဲကြိုးစားလာတာအခုဒီလိုဖြစ်သွားတာပိုးရှင်နာတယ်ကိုယ်တိုင်မတတ်နိုင်လို့ကကိုယ်တိုင်ကိုတတ်ရချင်တယ်ငါတိုက်ခဲ့ကိုယ်တိုင်မတတ်နိုင်လို့ငါဒီကိုယ်တော့တတ်နိုင်တတ်ချင်တယ်နော်ကိုယ်တိုင်တတ်ချင်တယ်တတ်ချင်တယ်ဒီလောက်ချောင်းဆိုးတယ်အဲ့ဒီဘဝကိုအသက်30ရတဲ့ကိုဆုံးမဖြစ်လာလို့ဒီဘဝမျိုးကိုမနေကြအောင်လုပ်လာ။ငါချစ်တော့ငါမတက်ရပြီ။အခုဖို့ချောက်ဖို့မတက်မရနိုင်တော့ဘူး။စစ်ကောင်စီတပ်တွေဝင်ရောက်လာချိန်မှာအဝတ်တထည်ကိုတစ်ခုဖြင့်ထွက်ပြေးခဲ့ရပြီးရွာပြန်ရောက်ချိန်မှာလည်းနေစရာစားစရာမရှိတဲ့အပြင်ဝတ်စရာတော့မရှိတော့ဘူးလို့အကုန်လုံးဒုက္ခရောက်နေကြပါတယ်လို့ဒေသခံကပြောပါတယ်။ဟုတ်ပါဘူး။ချင်းမျိုးနဲ့လောင်းချေကြည့်ရ
tomorrow lauk kain ni dah. Tomorrow adik sekarang siri tu, kalau mau jalan ni. Kau tomorrow jalan ni pasang mui ni baru. Kadang tomorrow bujang ni ada pasang. Kadang tomorrow kebim malam ni yang macam kena buat ni. Hariya kalau tomorrow tu tau mana. Tomorrow mah lauk ni hariya ni enggan macam ni. Saya ni pasang mui kadang sana macam ni, bala macam ni. Tomorrow dah terukai yang. Sini, oh kata orang, kamu kata, you kata, cemaru menyam dalam ni sekangsi ha, cemaru kenal ni, dia dua cemaru di dalam cakap gini malah, cemaru belum ada sekangsi belum ada jenah naimu, cemaru cai lem cai bu, cemaru belum ada lawan cai bu cemaru.你要的老屁股啊，不老祖宗他说，啊，这个，你这个我搞么差不多这个，啊，苦的老屁股啊，包青菜嘞，喏，这样乱样的，你没答应我们这里的，又要了白装嘛，多不啊，刚咱们没好不，刚咱们没好不，你不话又要了，你没答应我对嘛，哎嘛，我人哪点他了，人家家务就这嘛，对不对？对不对？哎呀，哎呦，哎，没答应我对的，今天过来了。 我再打我再打，叫那一路打路打的，走路怎么路啊？他妈的，没那点，过过山路过塘路过，过怎么好走路？老板上的，走嘛的走看嘛别，过去呢过山呢过狼溪哇，这是好些个龙马山啊，是吧？这这种真难看路啊，对吧？过家了没关系哦，滴滴走路走路的爬到过嘛别，怎么路过弯过弯过，走路呢过穿的也是好些个老板上的哇，你上的，过家了穿了没去。 耶稣阿拉西外他哇，苦恩来么？耶稣阿爸妈我父母就来么？三万么爸，六万么爸，二万么爸，你讲的，阿公龙老开养你来，爷爷阿妈谁讲的？龙王么就买了，龙王我没在乎。平路那段嘛，阿那对面那那段，俺姐东东朝阳就米修看个亚比，是欧朝米金亚比那百段嘛，烧鸡，等那谁？ 阿娘的困难别讲东西，要家也有。阿娘心多了也，阿娘偏不偏。到处找阿爹娘，你女老为。八十多了也，他打了没停。他这边要做面线，他这边有那是的苦，我忘了嘛，你敢来问？偏讲东西，阿娘的困。 阿娘的困，好吧嘞都。阿娘的困也招来一红哈，那那叫高拉准嘛。得吃个里嘛哈么多，得吃个里嘛加么多呗。得身边得身边人，不讲嘞，去得开心。吃了慢慢吃了，年年嘞，十多年才罢着。阿苦嘞，招来也得些愁嘛。阿娘都阿娘家里，本身都没有嘞，人生里也变味道。
ไอ้ห่าก็တော့บลูสิจองมาเว้ยไอ้นี่บลูสิจองห่าปิตุกาวะยิตัดตาฤโกยะยะแซ่ๆยกมาตะဖြတ်แค่ตะโลตะอหลุตะอกูตะอဖြောက်ฤโกแลป่ายนายซวนเน่เลุ่ส่องแกโลปิตุตะสะคั้นฤလက်လက်တွေအမြောင်များလဲဆုံးရှုံးကြရပါလေတော့ဒီဘလူးစစ်ကြောင်းနဲ့ပတ်သက်ပြီးပြည်သူတက်တွေတင်ကန်းစာရသွားတာကတော့ကိုယ်တိုင်လဲဘူဟာပြောင်းရမယ်တစုတစ်ဖွဲ့စီကငါတကောကောတာတဲ့တပ်ပေါင်းစုချိတ်ဆက်တိုက်ပွဲဝင်ရမယ်ဆိုတဲ့အချက်ပါပဲတော့နောက်ပိုင်းမှာတော့ဘလူးစစ်ကြောင်းကိုညီညီညွတ်ညွတ်ခုခံတိုက်ထုတ်ခဲ့ကြပြီးအခုထက်ထိမြောင်နဲ့မြင်းမူနယ်တွေမှာသနတ်တန်တွေစူညံနေစေနှစ်ဖက်အကြအဆုံးလဲရှိနေသေးပါတော့စစ်ပွဲဆိုတာလဲသူစားကြရမှုကိုယ့်ဘက်ကလက်ဦးမှုယူနိုင်ခဲ့တဲ့ပွဲတွေလဲရှိကြတာပါပဲဒါကတော့တပင်းပွဲပါတော့ဆိုင်ရင်ကတက်လာတဲ့စစ်ကောင်စီစစ်ကြောင်းကိုဖယက်ရက်ရာနဲ့ကြီးရွာအဝင်သမိုင်းဝင်နေရာမှာဝိုင်းပတ်ပိတ်ဆို့တိုက်ခိုက်ခဲ့တာမှာစကစတက်တွေအထိနာပြီးလေရင်ပြစ်ကူနဲ့တုတ်တက်ဆုပ်ဖို့ဆွဲထုတ်ယူရတယ်ဆိုပဲဘယ်လောက်မိုဟင်ငါပွဲဖြစ်သွားတယ်ဆိုတော့မမေးပါနဲ့တော့ဖြစ်ချောင်းသောစင်အညာတခွေအဲ့ဒါလိုပဲကြောက်ထုရောပဲအချမ်းပါလဲတိုက်ပွဲတွေပြင်းထန်နေပြီးဆောင်းလီလေးတစ်ထည်ဇက်ကားတွေရောင်းကောင်းနေပါတော့။နေပြင်းတိုက်ပွဲတွေမှာစကားဆတ်တက်တွေအချိနာလုံးလို့မောင်ကြီးမပြန်နိုင်ဘဝနဲ့ပန်းတုကျင်းလေးထဲမှာအန်တူရင်နေခဲ့ကြသူအပွင့်ကြီးကြီးတွေလည်းရှိပါကြတဲ့။ကံကောကံရွာရဲစခန်းတိုက်ပွဲမှာလည်းစကားဆတ်တက်တွေစမုံတုံးကုန်တာမနှဲဘူးရဲ့တော်ကြီး။ပလဲမှာလည်းစကားဆတ်စစ်ကြောင်းကြားဖြတ်ပြီးစွန်ကြီးလောင်းခံရတာဘုံမူပေါ့စာမတာချဇလန်းနဲ့တိုးခေရပြန်ပါတော့အဲသနတ်နှစ်လက်ကအစ်စ်ပါလေးတည်းချင်းချောင်းသောစင်အညာတခွေအညာဒေသဇကိုင်းတိုင်းမြို့တော်မုံရွာမြို့ကြီးကိုလည်းကြည့်ပါဦးစကဆာတက်တွေးဘန်ကာတဲကကိုင်းရဆစ်လေးထွက်မဝဲရအောင်ဖြစ်နေချိန်မှာတော်လိုင်းအဖွဲသားတွေကတော့ခွေးဘလူအမိုးဖွင့်စီပြီးကြံရည်ပတ်ခံထပ်တယ်လို့စကားစတက်ဆွေးရနေရတယ်လိုက်ပြနေကြတာလေတွေ့ကြရဲ့မဟုတ်လားစစ်ကြောင်းလက်ခုလောက်တော့ထွက်လိုက်နေမိုင်းဆွဲတဲ့သူတွေကလည်းမနှဲဘူးတဲ့ဆိုတယ်လို့ပဲမြို့ပေါ်မှာကိုမိုင်းဆွဲခန်းနေရတဲ့ဘဝကြီးရဲ့ပါရွှေပေါ်မှာတော့ကားနဲ့ပြစ်တာတော်လိုင်းရဲဘော်တို့ကြဆုံးခဲ့ရလို့ရန်သူကိုအချင်းမသေးရှော့မတွက်ဖို့တော့ပြည်သူသားကောင်းတွေကိုသတိပေးကြပါတော့တော်လိုင်းတပ်ဖွဲ့တွေအတွက်လက်လက်ဖြန့်ချီဖို့တသက်ဖွင့်ထားတဲ့ရေစကြုံမအူရဲစခန်းကလည်းလက်လက်ချက်လူပြန်တဲ့တွင်ကြားရပါတော့ဒီတစ်ခေါက်ကြမြိုင်းကပိုးခေါ်သွားတယ်ဆိုရမယ်စစ်သား3ယောက်ရဲလေးယောက်ခုနှစ်ယောက်ကြူကြီးလက်လက်နဲ့တကွာအလင်းဝင်လာကြလို့ချင်းမြင့်ငွေ3,900ကျော်ကိုမနှဲရှာပေးလိုက်ရတဲ့ဆိုပဲကြော်လိုက်ရင်လက်လက်ကြော်လာတဲ့အချိန်အညာ PDF တွေကိုလက်လက်တက်စင်ပေးနေတဲ့အဖွဲ့အစည်းတွေထဲမှာစကစလဲပါဝင်လာပြီလို့တောင်ပြောရမှာမသိပါဘူးတော်ရင်ကြောင်းသောစင်အညာတခွေကြော်လိုက်ရင်တက်စစ်ချုံးမှာအားတက်စရာတွေရှိလာတယ်လို့ကျင်းလက်နဲ့မြို့ပြကွာဟမှုမှာလဲပိုးပိုးကြီးကြီးမာလာပါတယ်။အညာကျေးလက်ဒေသတွေဟာစစ်ကောင်စီရဲ့ရက်တိုက်စစ်ကြောင်းထုံးမှုတွေကြောင့်အတိတ်ဒုက္ခရောက်နေကြတဲ့အချိန်မှာမြို့ပြကလူတွေဟာနေသာသလိုမနေကြဘူးလို့အပ်ပါတယ်။ဒါဆိုစစ်ကောင်စီထိန်းချုပ်ထားလို့ကြက်တဲနေတဲ့မြို့ပြတွေမှာဘာတွေလုပ်ရမလဲလို့မေးစရာရှိလာပါတယ်။ရှင်းပါတယ်။ဘူးတပိတ်ဆင်နွှဲကြပါစစ်ကောင်စီနဲ့မပတ်သက်ဘူးစစ်ကောင်စီလက်အောက်ခံဝန်ထမ်းတွေကိုလူမှုပြတန်းချမယ်စစ်ကောင်စီထောက်ကုံတွေကိုတပိတ်မှောက်မယ်စစ်ကောင်စီကိုထောက်ပံ့နေတဲ့နိုင်ငံခြားကုမ္ပဏီတွေကိုတပိတ်မှောက်မယ်ဆိုရင်မြို့ပေါ်မှာလည်းစကားစာရအတီမဲ့လာမှာဖြစ်ပါလေဒီလိုနိုင်ငံရေးဖိအားပေးနေတဲ့အချိန်ကျေးလက်ကိုအခြေပြုတဲ့လက်နက်ကင်တော်လိုင်းရေးတပ်တွေဟာမြို့ပြကိုဝိုင်းဝန်းပိတ်ဆို့ရပါလိမ့်မယ်ကျေးလက်ကိုအခြေပြု
မြို့ပြကိုဝိုင်းဆိုတဲ့တော်လိုင်းရေးတီအိုတွေတိုင်းနဲ့စစ်ကောင်စီတွေထိန်းချုပ်ထားတဲ့မြို့ပြကဝိုင်းပတ်ပိတ်ဆို့ပြီးစစ်ကောင်စီတွေရဲ့လမ်းကြောင်းကိုပိုင်းပိုင်းနိုင်နိုင်ဖြတ်တောက်နိုင်တဲ့နေ့ဟာတော်လိုင်းရေးအောင်နိုင်တဲ့နေ့အညာလွတ်မြောက်နိုင်မြေထူထောင်နိုင်တဲ့နေ့ပြည်သူတွေလွတ်မြောက်တဲ့နေ့လို့ပဲသတ်မှတ်ရမှာဖြစ်ပါတယ်တော့ဒါကိုကျုပ်တို့တွေတပ်ပေါင်းစုအင်အားနဲ့ပူးပေါင်းလှုပ်ဆောင်ကြရမယ်ဆိုတာတိုက်တွန်းနှိုးဆော်လိုက်ရပါတယ်အညာဖက်ဒရယ်အောင်နိုင ပြပသူများအားလုံးပဲမင်္ဂလာပါအပတ်စဉ်တင်ဆက်ပေးနေကြဖြစ်တဲ့ကျွန်တော်တို့ PPTV ရဲ့သတင်းလားဂျင်းလားအစီအစဉ်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာလည်းအင်တာနက်ပေါ်ကလောက်ကျန်သတင်းအမှားတွေနဲ့ပတ်သက်ပြီးတော့သတင်းမှားဖြစ်တဲ့အကြောင်းကိုအချက်အလက်တွေနဲ့တကွပြန်လည်အသိပေးသွားမှာပါကဲဒီတစ်ပတ်အသိပေးသွားမယ်သတင်းမှားအကြောင်းအရာတွေကဘာဖြစ်မလဲဆိုတာကိုကြည့်လိုက်ကြရအောင်ဒေါ်ဆန်းစုကြည်ရဲ့လမ်းညွှန်ချက်နဲ့ UEC မှာ NLD ပါတီပြောင်းလဲမှတ်ပုံတင်နေဆိုတဲ့အချင်းပောက်ကုန်းချေးရွာကနေအိမ်တွေကို PDF တွေကမီးရှို့ဖျက်ဆီးတာနဲ့ပြည်သူတွေကိုတပ်ဖြတ်တယ်ဆိုတဲ့သတင်းမှားနဲ့နဘတ်ချေးရွာမှာ PDF မိန်းကလေးတွေကို PDF ယောက်ျားလေးတွေကမရင်းကျင့်ပြီးတော့ဖမ်းဆီးချုပ်နှောင်ထားတယ်ဆိုတဲ့ခြင်းအကြောင်းအရာတွေပါပဲတော်လိုင်းရဲ့အရှိန်အဟုန်ကောင်းလာတာနဲ့အမြတ်အပပကအထိနာနေတဲ့စက်ကောင်စီအတွက်သူ့လော်ဘီတွေကတော့တစ်နှစ်တစ်မျိုးမရိုးရအောင်မဟုတ်မမှန်အကြောင်းအရာတွေရေးတင်ပြီးတော့ပြည်သူတွေကိုကျဉ်းထည့်နေတာပါပဲအခုလည်းပဲစက်ကောင်စီလော်ဘီ Telegram Channel တစ်ခုဖြစ်တဲ့ကိုသက် Channel ကနေပြီးတော့ NLD Party နဲ့ပတ်သက်ပြီးတော့မဟုတ်မမှန်အကြောင်းအရာတစ်ခုကိုရေးပြီးတော့တင်ထားပါတယ်အဲ့ဒါကတော့ NLD ပါတီဥက္ကဋ္ဌလည်းဖြစ်နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်လည်းဖြစ်တဲ့ဒေါက်အောင်ဆန်းစုကြည်ရဲ့လမ်းညွှန်ချက်နဲ့ UEC မှာ NLD ပါတီပြောင်းလဲမှတ်ပုံတင်မယ်ဆိုပြီးတော့ရေးသားဖြန့်ချီနေတာပါပဲအဲ့ဒီ post ကို292ယောက်က like လုပ်ထားပါတယ် viewer ကတော့18800နဲ့6ယောက်က share ထားတာကိုတွေ့ရပါတယ်အကြောင်းအရာကိုစစ်စစ်ကြည့်လိုက်တဲ့အခါမှာတော့လွဲမှားနေတာကိုတွေ့ရပါတယ် NLD ပါတီကမလ29ရက်စွဲနဲ့ကြေညာချက်ထုတ်ပြန်ခဲ့ပြီးတော့အဲ့ဒီအကြောင်းအရာထဲမှာစစ်ကောင်စီကတရားမဝင်ဘူးဆိုတာနဲ့တရားမဝင်တဲ့အဖွဲ့အစည်းရဲ့လုပ်ရက်တွေကိုအတိအမှတ်မပြုဘူးလို့ဖော်ပြထားပါတယ်စစ်ကောင်စီရဲ့လုပ်ရက်ကိုလက်မခံမဲနဲ့မှတ်ပုံမတင်တဲ့ပါတီတွေကိုလည်းအတိအမှတ်ပြုလေးစားတယ်ဆိုပြီးတော့လေထုတ်ပြန်ချက်ထဲမှာဖော်ပြထားပါသေးတယ် NLD ပါတီကစစ်ကောင်စီနဲ့မပူးပေါင်းဘူးစစ်ကောင်စီကလုပ်တဲ့ရွေးကောက်ပွဲကိုစန့်ကျင်နေဆိုတာကိုပြက်ပြက်သားသားဖော်ပြထားတာကိုစစ်ကောင်စီလော်ဘီတွေကရွေးကောက်ပွဲမှာပါတီမှတ်ပုံပြန်တင်မယ်ဆိုတဲ့သတင်းမှားတွေရေးပြီးတော့ပြည်သူတွေကိုကျဉ်းထည့်နေတာပါပဲစစ်ကောင်စီရဲ့ပါတီတွေကိုဖျက်သိမ်းချောင်းကျညာချက်အပေါ်မှာကုလသမဂ္ဂအပါအဝင်နိုင်ငံတကာအဖွဲ့အစည်းတွေနိုင်ငံတကာခေါင်းဆောင်တွေကဝေဖန်နေချိန်မှာအခုလိုမျိုးချိန်သားကမဟုတ်မမှန်ရေးသားမှုတွေကိုလှုပ်ဆောင်လာတော့တာပါပဲနောက်ထပ်ပြောပြပေးမယ့်အကြောင်းအရာကပောက်ကုန်းချေးရွာကနေအိမ်တွေကို PDF တွေကမီးရှို့ဖျက်ဆီးတာနဲ့ပြည်သူတွေကိုတပ်ဖြတ်တယ်ဆိုတဲ့သတင်းမှားပါပဲ။စကိုင်းတိုင်းကံပလူမြို့နယ်ပောက်ကုန်းချေးရွာမှာရှိတဲ့လူနေအိမ်တွေကို PDF တွေကမီးရှို့ဖျက်ဆီးတယ်ဆိုတာနဲ့ချေးရွာနေပြည်သူတွေကိုတပ်ဖြတ်မှုတွေလုပ်ခဲ့တယ်ဆိုပြီးတော့စစ်ကောင်စီလော်ဘီတွေကပြည်သူတွေကိုကျဉ်းထည့်နေပြန်ပါတယ်။အဲ့ဒီ post ကိုနိုင်ငံဆိုတဲ့ Telegram Channel ကနေပြီးတော့တင်ခဲ့တာဖြစ်ပြီးတော့ post ရဲ့ပြန့်နှံ့မှုကတော့54ယောက်က like လုပ်ထားပါတယ်။viewer ကတော့24,900နဲ့73ယောက်က share ထားတာကိုတွေ့ရပါတယ်။အကြောင်းအရာကိုစစ်စစ်ကြည့်လိုက်တဲ့အခါမှာတော့လွဲမှားနေတာပါ။
လွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့တရင်ဌာနတွေကပောက်ကုံကြီးရွာမှာမလ31ရက်အထိတိုက်ပွဲဖြစ်ပွားတာမျိုးရှိသလိုနေအိမ်မီးရှို့ခံရတဲ့ဖြစ်စဉ်မျိုးမရှိခဲ့ဘူးလို့ဒေသခံတွေရဲ့ကိုးကားချက်နဲ့ဖော်ပြထားတာကိုတွေ့ရပါတယ်။အဲ့ဒါအပြင်ပောက်ကုံကြီးရွာအနီးမှာဂျမ်ပစစ်တပ်ရဲ့စစ်ကြောင်းတစ်ခုပဲရှိတယ်ဆိုပြီးတော့လည်းဖော်ပြထားပါတယ်။အဲ့ဒီအချက်တွေကိုကြည့်မယ်ဆိုရင်နိုင်ငံ Telegram Channel ကပေါ်ပြထားတာကလွဲမှားနေတဲ့အကြောင်းအရာတစ်ခုဆိုတာကိုတွေ့ရပါတယ်။ကဲနောက်ဆုံးအနေနဲ့ပြောပြပေးမယ့်အကြောင်းအရာကတော့နံပါတ်၄ရွာမှာ PDF မိန်ကလေးတွေကို PDF ရောက်ကြလေးတွေကမရင်ချင်းပြီးတော့ဖမ်းဆီးချုပ်နှောင်ထားတယ်ဆိုတော့ဂျင်းပါပဲ။Facebook account တစ်ခုဖြစ်တဲ့မိုးတိမ်ပြ account ကနေပြီးတော့မြောင်မြို့နယ်နဘတ်ကျေးရွာမှာ PDF မိန်ကလေးတွေကို PDF ယောက်ျားလေးတွေကမရင်ချင်းပြီးတော့ဖမ်းဆီးချုပ်နှောင်ထားတဲ့ဆိုတဲ့သတင်းမှနဲ့ပြည်သူတွေကိုဂျင်းထည့်နေပါတယ်။အဲ့ဒီ post ကို132ယောက်က like လုပ်ထားတယ်15ယောက်က share ထားပြီးတော့ comment ကတော့16ယောက်ရှိတာကိုတွေ့ရပါတယ်။အဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့စစ်စစ်မှုတွေပြုလုပ်တဲ့အခါမှာတော့စစ်ကောင်စီ lobby Telegram channel တွေနဲ့ Facebook page အချို့ကလည်းနဘတ်ကျေးရွာဖြစ်စဉ်ကိုဖော်ပြထားပြီးတော့အဲ့ဒီဖြစ်စဉ်မှာစစ်ကောင်စီဓာတ်တွေကဝင်ရောက်စီးနှင်းခဲ့တာပဲဖော်ပြထားပြီးတော့မရင်းကျင်းတဲ့ဖြစ်စဉ်တွေကိုဖော်ပြထားတာမတွေ့ရပါဘူး။အဲ့လိုပဲလွတ်လပ်ပြီးတော့ယုံကြည်စိတ်ချရတဲ့သတင်းဌာနတွေမှာနဘတ်ရွာဖြစ်စဉ်ကိုရှာဖွေကြည့်တဲ့အခါမှာစစ်ကောင်စီတပ်တွေရဲ့ဝင်ရောက်စီးနှင်းတိုက်ခိုက်မှုကိုဖော်ပြထားတာကိုတွေ့ရပါတယ်။မိုးတိမ်ပြအကောင့်ရဲ့ဖော်ပြချက်က PDF တွေရဲ့ဂုံတိုက်ခါကိုချတင်လာနဲ့ပြည်သူတွေအထင်မြင်လွဲမှားအောင်ရေးသားမှုဖြစ်တယ်ဆိုတာကိုရှင်းရှင်းလင်းလင်းတွေ့ရှိရပါတယ်။ပြည်သူတွေရဲ့လေးစားယုံကြည်အားကိုးမှုရထားတဲ့ PDF တွေကိုစစ်ကောင်စီလော်ဘီတွေကအောင်လုံးထူတိုက်ခိုက်မှုတွေနဲ့အစင်အမြဲတိုက်ခိုက်နေတာပါ Facebook account တစ်ခုဖြစ်တဲ့မိုးတိမ်ပြ account ရဲ့ရေးသားမှုကို fact check အရာပြောရမယ်ဆိုရင်တော့အစကနေအစုံလောက်တံဖန်တီးထားတဲ့တင်ဆက်ချက်ပဲဖြစ်တယ်ဆိုတာကိုတွေ့ရပါတယ်ဒါကြောင့်မလို့ကြည့်ရှုသူတွေအနေနဲ့ကိုဖတ်ရှုထားတဲ့သတင်းတွေအကြောင်းအရာတွေထဲမှာစိတ်ထဲမှာမရှင်းလင်းဘူးဆိုလို့ရှိရင်အခု page ရဲ့အောက်မှာလင်းလင်းထားနိုင်ပါတယ်။ကဲဒီလောက်ဆိုရင်တော့ဒီတစ်ပတ်အတွက်ကျွန်တော်ရဲ့သတင်းလာချင်းအစီအစဉ်ကိုဒီမှာပဲညနာခွင်ပြုပါ။မိဘပြည်သူများအားလုံးသိရန်ကင်းကွာပြီးတော့ကိုစိတ်နှလုံးအေးချမ်းကြပြီးတော့သတင်းမှအန်တီရီတွေကနေလည်းကင်းဝေးကြပါစေရှင်။Justice.
မင်္ဂလာပါကျွန်တော်ကျောဆောင်တောင်ပါကျွန်တော်အခုပြောချင်တာလေးကကျမ်ဘတ်စစ်ကောင်စီကလူလူအနာကိုမတရားတဖြစ်သိမ်းယူဖို့စူးစမ်းခဲ့ခြင်းကနေစပြီးဒီသူရန်သူတပွဲတဘောထားပြီးမျိုးမျိုးစုံနဲ့ရဆက်ရုံမှလူရဲတွေဒီလိုအားလုံးအသိပါဒါတွေကိုမှားကြီးကလည်းသိရှိပြီးကျမ်ဘတ်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုဒါစီရေးယူနိုင်ဖို့လိုလားပါတယ်ဒါကြောင့်ကျွန်တော်တို့က မြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကိုဆိုရှယ်ပလက်ဖောင်းမျိုးစုံအနေနဲ့ပေးပို့တင်ပြနေကြတာဖြစ်ပါတယ် Facebook ပလက်ဖောင်းဒါမှမဟုတ်အခြားဆိုရှယ်ပလက်ဖောင်းတွေဖြစ်တဲ့ Twitter, Instagram, YouTube စတာတွေကိုပါတွင်တင်ကြကြအသုံးပြုပြီးလက်အချက်လက်တွေမျှဝေနေကြတာကိုတွေ့ရပါတယ်ဆိုရှယ်ပလက်ဖောင်းတွေကလက်စီစစ်မှုမြန်ဆန်တယ်လက်မားတွေဝါရဖြန့်အလိမ်ညာစကားတွေစတာတွေကိုလည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်ကြမှုကျွန်တော်တို့အနေနဲ့ မှန်ကန်တဲ့သတင်းအချက်အလက်တွေကိုမျှဝေဖို့လိုအပ်ပါတယ်။ကျမ်ဘတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေ၊တပ်တေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ Official Facebook, Twitter, Website စတဲ့ပလက်ဖောင်းတွေကတစ်ချိန်နဲ့တစ်ပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်ရရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီး
ပြန် လဲ ဖြန့် ဝင် နိုင် မှု တွေ လူ အခွင့် ရေး ဆိုင်ရာ ဝင် ကြီး ဌာန ရဲ့ social media platform အကြောင်း တိပေး မိတ်ဆက် ပေး ခြင်း ပါတယ် official facebook စာမျက်နှာ ချက်လက် အမှန် တွေ ကို နိုင်ငံ တကာ ပုံမှန် သိရှိ စေနိုင်မဲ့ official twitter account လူ အခွင့် ရေး ဆိုင်ရာ ဆောင်ရွက် နေမှု တွေ ကို အချိန် နဲ့ တပြေးညီ သိရှိ နိုင်စေမဲ့ official website ဒီ social platform တွေ ကနေ တည်င်း အချက်လက် တွေ အများ ဆုံး သိရှိ နိုင် ဖို့ ਨੇ တဲ့ အချက်လက် တွေ ကို မျှဝေ နိုင် ပါတယ် like and follow လေး တွေ လုပ်ဆောင် ထား ဖို့ လိုအပ် တဲ့ အကြောင်း ပြည်သူလူထု ကို တရားစ ကား ပါး ရစေ ခင်ဗျာ တမနေ့ တွင် တတင်းချင်း အစီအစဉ် ကနေ ချိုးပါ တယ် Telegram Channel တစ်ခု ဖြစ် တဲ့ Snow Queen Channel က နေ ပြီးတော့ တတင်း မှာ တစ်ခု ကို တင် ပြီး ပြည်သူ တွေ ကို ချင်း ထည့် နေ ပါ တယ် အဲ့ဒါ က တော့ အရာ တော် မြို့ နယ် တွေ က ကျွေး ပကံ ရွာ ကို PDF တွေ က မီးရှို မှု ပြုလုပ် သွား တယ် ဆို ပြီးတော့ ဓာတ် ပုံ နဲ့ ဖော် ပြ ခဲ့ တာ ပါ အဲ့ဒီ post ရဲ့ ပြန့်နှံ့ မှု က like 101 view 9282 share 3 ခု နဲ့ comment 2 ခု ရှိ တာ ကို တွေ့ ရ ပါ တယ် အကြောင်း အရာ ကို စစ်စစ် ကြည့် တဲ့ အခါ မှာ တော့ လွှဲ မား နေ တာ ကို တွေ့ ရ ပါ တယ် လွတ်လပ် ပြီး ယုံကြည် စိတ် ချ တဲ့ တတင်း ဌာန တွေ က ကျွေး ပကံ ရွာ ကို ချမ်းဖတ် စစ်တပ် ကပွဲ ဖြစ် ပွား ခြင်း မရှိ ဘဲ နဲ့ အကြောင်း မဲ့ ဝင် ရောက် မီးရှို ဖျက် ဆီး ခဲ့ တာ လို့ ဖော် ပြ ထား ပါ တယ် အဲ့ဒီ လို မီးရှို ဖျက် ဆီး မှု ကြောင့် ပြည်သူ တွေ ထွက် ပြေး တိမ်း ရှောင် နေ ရ တယ် ဆို ပြီး တော့ လည်း ဖော် ပြ ထား ပါ တယ် Snow Queen Telegram Channel က ဖော် ပြ ထား တဲ့ အကြောင်း အရာ ကို ဖတ် ချက် အရ ကြည့် မယ် ဆို ရင် လှည့် ပြ မှား ရွေး နေ တော့ တင်ဆက် ချက် ဖြစ် နေ တာ ကို တွေ့ ရ ပါ တယ် သတင်း လာ ချင်း လာ ခွဲ ခြား သိမြင် ပြည်သူ လူထု တရ လုံး ချင်း ထက် ခံ ချင် ပြီး မှ ခင်း ဝေး ပျော် ရွှင် နိုင် ကြ ပါ စေ PPTV က news online ဆိုင်ရာ အစီအစဉ် ကောင်း တွေ ကို ရိုက်စစ် တင်ဆက် ပေး နေ ရှိ ပါတယ် PPTV က ထုတ်လွှင့် တင်ဆက် ပေး နေ တဲ့ အစီအစဉ် တွေ ကို PPTV ရဲ့ တရားဝင် YouTube Channel ဖြစ် တဲ့ youtube.com/c/PPTV မြန်မာ ကို subscribe လုပ် ကြည့်ရှု ပေး ကြ ပါဖြင့် တော်လိုက် ကို တစ်သက် တအား ဖုန်း ကြည့် ပေး နိုင် ရှိ ကြောင်း သတင်း အောင် ပါလိုက် ပါ တယ် ရှင် သိရဲ့ click တွေ နဲ့ တော်လိုက် ကို နိုင်တဲ့ ဘက်က ထိတ်ဆက် အားဖြစ် လိုက်ကြ အောင် ပါ အရေးတော်ပုံ အောင်ရမည်